ကျမ်းမာဖွဲ့စည်းဖြင့်ကြေညာထားတဲ့အဖွဲ့အစည်းတွေနဲ့ဆက်သွယ်ရှိမရှိပါတီတွေရဲ့ပိုင်ဆိုင်မှုနဲ့ဆက်ဆက်တဲ့ကိစ္စရပ်တွေနဲ့ပတ်သက်ပြီးနိုင်ငံရေးပါတီတွေကိုစစ်ကောက်စီလက်အောက်ခံပြည်ထောင်စုဝန်ကြီးဌာနကဝင်ရောက်စစ်ဆေးခဲ့ပါတယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြည်ထောင်စုဝန်ကြီးဌာနကိုနိုင်ငံရေးပါတီတွေကိုစစ်ဆေးဖို့အတွက်အကြောင်းကြားစာပေးပို့ပြီးနောက်အခုလိုစစ်ဆေးမှုတွေပေါ်ပေါက်လာတာဖြစ်ပါတယ်။စစ်ကောက်စီကမတရားသိမ်းတဲ့အကြမ်းဖက်အုပ်စုဖြစ်ကြေညာထားတဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH မြို့သားညီညွတ်ရေးအစိုးရ NUG နဲ့ပြည်သူ့ကော်မတီတစ်ဖွဲ့ PDF စတာယူနဲ့အဆက်အသွယ်ရှိမရှိမေးမြန်းခဲ့တယ်လို့ရှန်တိုင်းသမက်ဒီမိုကရေစီအဖွဲ့ချုပ်ပါတီဒုက္ခရဆိုင်းညွန့်လင်ကပြောပါတယ်။ဆိုတင်တော့ဟိုဒီအပြင်းစုအယူဂျီရိုးနဲ့ပတ်သက်မှာပတ်သက်ဆိုတော့ပုံစံနေတယ်လို့ထင်တယ်။ပုံစံကတတိထားတယ်လို့ထင်တယ်။အရှိကအခြားအဖွဲ့တွေတော့ဟိုစာပို့ပြီးတော့ထိတ်တာရောပို့ပြီးတော့ဟိုရုံးခေါ်တွေ့ကြတာခေါ့။အဲအချက်တွေပါခဲ့ပါပါညပြောတော့ကျွန်တော်တို့ကကျွန်တော်တို့လာလာတော့ဘာမှပါဘူးရက်ကျွန်တော်တို့လည်းဟိုချိန်ထားမရှိဘူးမရှိလိုက်ရတယ်။ဒါပေမဲ့အစီအစဉ်ဟိုရုံးအောင်ဆင်းလာတယ်တရက်တို့လည်းရောက်ချလာတာ surprise ပဲတော့ပဲရောက်လာတာရန်ကုန်မြို့ခြေဆိုင်နိုင်ငံရေးပါတီတွေဖြစ်တဲ့ပြည်သူ့ပါတီရှန်တိုင်းသမက်ဒီမိုကရေစီအဖွဲ့ချုပ်ပါတီအမျိုးသားဒီမိုကရေစီပါတီတဲ့အမျိုးသားဒီမိုကရေစီအင်အားစုပါတီနဲ့ဒီမိုကရက်တစ်ပါတီမြန်မာတို့ကိုစစ်ဆေးပြီးဖြစ်တယ်လို့လက်ရှိစစ်ကောင်စီရဲ့ဝင်ကြီးဒေါ်သက်သက်ခါရဲ့ပါတီဖြစ်တဲ့ပြည်သူ့ရှေ့ဆောင်ပါတီကိုလည်းစစ်ဆေးမှုရှိနေတယ်လို့ BBC သတင်းမှာဖော်ပြထားပါတယ်။ပါတီနဲ့သက်ဆိုင်တဲ့အချက်အလက်တွေကိုတနားရီကြောကြာမေးမြန်းသွားပြီးဘလို့အကြောင်းကြောင့်စစ်မေးခဲ့တယ်ဆိုတာနဲ့ပတ်သက်ပြီးမသိရှိဘူးလို့ Democratic Party မြန်မာဥက္ကဋ္ဌဦးသူဝေကဆိုပါတယ်။ကျွန်တော်ကပြောကျွန်တော်ပါတီရဲ့အခြေအနေကြောင့်ပါတီဝင်တွေဘယ်လောက်ရှိတော့ပါတီတွေကဘာလုပ်နေတော့ပါတီရမ်းမေးဘယ်လိုရတယ်ဘာဆက်တယ်လို့အဲ့ဒါတွေအကုန်မေးသွားတာပဲလေ။ဒီဟာတော့လည်းကြည့်တယ်ဘာလို့နိုင်လဲမိတာကြီးရှိမှာပေါ့ဗျာဒါကတော့သူတို့ဘာရွေးကြဲလဲရှိတယ်တော့မသိဘူးပေါ့နော်အာနာသိမိနောက်ပိုင်းရွေထားတဲ့ရီမန့်ချက်တွေကိုစစ်ကောင်စီဘက်ကနေတဆင်ချင်းဆောင်ရွက်နေတာဖြစ်ပြီးအခုလှုပ်ဆောင်နေတာတွေကလည်း NLD ပါတီကိုဖျက်သိမ်းဖို့အတွက်အကြောင်းရှာနေတာဖြစ်တယ်လို့သတင်းစာဆရာတဦးဖြစ်သူဦးစီသူအောင်မြတ်ကသုံးသပ်ပြောဆိုပါတယ်အဓိကကတော့သူတို့သွားကျင်တဲ့လမ်းကြောင်းကတော့ဟိုရုပ်ရှင်ပါတယ်ဒါလူတိုင်းလည်းဟိုနားလည်နေတာပဲမြန်မာနိုင်ငံမှာဟိုပြည်သူလူထုထောက်ခံမှုအများဆုံးရှိတဲ့ NLD ပါတီကိုဟိုဘာလဲဖေရှားဖို့ပေါ့နော်အမွေပါတီဖြစ်ဖေရှားမယ်အဲ့ဒီဖေရှားပြီးတဲ့အချိန်ကြီးအောက်မှာသာသူတို့ဖာသာလုပ်တဲ့ရုပ်ောက်ပွဲလုပ်ပြီးတော့အဲသူ့ဖာသာသူအနာပြန်ရအောင်ပြုံးကြီးမဲအောင်နိုင်ကသူ့ကိုသူဒီဒီဖွဲ့စည်းပုံအတိုင်းပဲသွားမယ်ဆိုရင်သူ့ကိုသူသမရဖြစ်အောင်လုပ်ရည်ရွယ်ချက်နဲ့သူကလုပ်နေတာဒါအရင်ရိုးရှင်းတယ် CRPH NUG PDF တို့မှာပါဝင်ပတ်သက်ခြင်းမရှိကြောင်းစစ်ကောင်စီကလည်းအတင်းဖိအားပေးချင်းကြောက်ပြီးခံဝင်ကြရီလက်မှတ်ထိုးခိုင်းတာဟာတရားမဝင်ဘူးလို့ NLD ပါတီဘက်ကတော့ဂျော်ရက်စီအနေကထုတ်ပြန်ထားပါတယ်ခင်ဗျာ